ရောမြင့်တန်ကြတိပိပန်းနာပြမှာကြည့်ရှုအားပေးနေကြပါသောချစ်ပရိသတ်ပေါင်းစိတ်ချမ်းသာကိုကျမ်းမာပြီးကာယစိတ်တာဒုက္ခနှပြပြဆုံးနိုင်ကြပါစေလို့သမီးစုမြတ်ဝင်းရန်တအောင်ခံကြော်တို့ကဥစားပနာမှာဆုတောင်းမြတ်တာများပို့တာပါလေခင်ဗျာယခုချက်ပြတင်ဆက်မှာကတော့ခိုင်ပန်းဆောင်နှစ်ပါးသောအကပဲဖြစ်ပါရဲ့ရှင်မြမအကမှာတစ္ဆထအကဟာထင်ရှားပြီးလူသိများခဲ့ပါရင်မှာလေ သစ္စာကဟန်များကလည်းမြဝိုင်းခင်မစတင်ပြီးတော့ယနေ့တိုင်းသူနည်းသူအနယ်လှပစွာကပြနိုင်ခဲ့ကြတာပဲဖြစ်ပါတယ်ကိုကြီးဒီစီစဉ်မှာမဟာဂိတလာခိုင်ပန်းဆောင်စရှိတဲ့တဲ့ချင်းနဲ့သစ္စာနှစ်ပါးသောအကကိုတမှုထူးခြားစွာတင်ဆက်မှာမို့ကြည့်ရှုအားပေးတော်မူကြပါအောင်လားခင်ဗျာ But